အလုံးမဲ့မင်္ဂလာပါရှင်အခုတစ်ခါဖပြပြပြင်းနေတဲ့စာအုပ်ကတော့ဆီယမ်မာထထထထွန်ရေးသားထားတဲ့စိတ်ရဲ့ညိတ်သက်ခြင်းအပိုင်း၃ပဲဖြစ်ပါတယ်နားစင်စက္ကန့်စားပြကြာပါအောင်ရှင် Stillness 63ရှောင်လဲလို့မရတဲ့ကံကြမ္မာတွေကမံတွက်ခွင့်မရှိဘူးဆိုတာပြောလာတဲ့အချိန်ကြတော့မှလွန်ဆန်လို့မရတဲ့အင်အားတစ်ခုကို ငါဒုထောင်အယုအတီပြေးမိတယ်။ငါဟာကံကြမ္မာကိုစိန်ခေါ်သူတရားမဖြစ်ရတော့ဘူးလေ။အဆင်အဆင်းရဲစုံအချိန်မှသာစိတ်မစင်းရဲပဲနေနိုင်ဘူးနဲ့။မကြုံရသေးတဲ့ကံကြမ္မာတွေအပေါ်မှသာကြိုတင်ယူတည်တဲ့စိတ်ထားရှိဖို့မံကိုချလိုက်ပါရဲ။ငါကုန်းကပျော်ညံ့ခွင့်ပြုတ်လိုက်ပြီးမှငါပုန်ပြီးခိုင်မာလာတယ်။ရှောင်လွဲလို့မရတဲ့ကံကြမ္မာကို ရူတည်တက်လာတော့မှဘဝကိုငါပိုနေတတ်လာတယ်။ Stillness is the full. ခဏတာခဏရဲ့အဖြစ်တွေ၊မပြောင်းလဲတဲ့ကတိစကားတွေ၊အပြောင်းအလဲမြန်တဲ့ခင်မင်မှုတွေနဲ့ရှင်တွေကမေတ္တာတရားကပုံရှုွက်ွယ်ရှုတာနေရတော်တဲ့အချိန်တွေမှာမင်းညှဉ်းညူနေတယ်ထင်ပါရဲ့။စိတ်မပြတ်ပါနဲ့ကွယ်။ အကောင်ကိုမရတော့တဲ့အခါမှာအကောင်ဆုံးကိုရတတ်ပါတယ်။ဘေးကင်းတဲ့အခြေဆိုတာမရှိဘူးလားလို့ငါကမမေးပါနဲ့ကွယ်။လူတော်တော်များများကဘဝကိုခက်ကြမ်းကြမ်းနေသွားကြတာပါ။"သူတို့ဘဝကိုမှတကယ်မသိလိုက်ဘူး။သူတို့ဘဝကိုမှတကယ်မမြင်လိုက်ဘူး။သူတို့ဘု తు ကိုမှတကယ်မချစ်လိုက်ပါဘူး။"စိတ်မပြတ်ပါနဲ့ကွယ်။ အကယ်၍မင်းသာငိမ့်ချနိုင်မယ်ဆိုရင်အကောင်ကိုမရတော့တဲ့အခါမှာအကောင်းဆုံးကိုရလာပါလိမ့်မယ် steel net 65မြတ်စွာဘုရားကကိုကိုကိုအရင်ငိမ့်ချအောင်လုပ်ဖို့ဆုံးမတော်မူတယ်။ကိုကိုကိုငိမ့်ချဖို့မကူညီနိုင်တဲ့သူဟာတပားသူကိုငိမ့်ချအောင်ကူညီဖို့မဖြစ်နိုင်ပါဘူးတဲ့။ကဗာကြီးတစ်ခုလုံးကိုထမ်းထားဖို့ ကိုယ်ပခုံးတွေမတန့်ဆွမ်းပါဘူးဒါပေမဲ့ကဘာကြီးရဲ့အစိပ်အပိုင်းလေးတစ်ခုလောက်ကိုထမ်းနိုင်ခြင်းနဲ့ဆိုရင်တော့ကိုယ်တိုင်အရင်ငိမ့်ချမ်းမှဖြစ်မယ်နောက်ဆုံးမှတော့ဘသူအတွက်မှဘာမှမလုပ်နိုင်ဘူးဆိုရင်တော့တယောက်တည်းငိမ့်ချမ်းစွာနေတတ်တယ်ဆိုရင်အတိုင်းထက်အလွန်ဖြစ်နေပါပြီငိမ့်ချမ်းနေတဲ့သူကိုမြင်ရုံနဲ့လောကကြီးအတွက်အကျိုးရှိနေပါပြီ steer 96ပျော်ရွှင်မှုနဲ့စိတ်ဆင်းရဲမှုနှစ်ခုမှာပျော်ရွှင်မှုကအပေါ်ယံအယုံကြောတွေထဲမှာအတအယပြောင်းဆုံးလွှဲပြေးမိစိတ်ဆင်းရဲမှုကတော့ဟိုးအတွင်းထဲကအနှက်ရှိုင်းဆုံးနေရာမှာတွားရောက်ခိုအောင်းနေတယ်ပျော်စရာတွေဟာပြန်တွေးမိရင်တောင်ဘာမှမဟုတ်ခဲ့သလိုဖြစ်ရပြီးစိတ်ဆင်းရဲစရာကတော့အစ်စ်အတိုင်းပြန်ပေါ်လာတတ်တယ် အကယ်၍တေဟာညမြင်တဲ့သူတယောက်ဖြစ်မယ်ဆိုရင်ကိုမှန်ခဲ့တာတွေထက်ကိုမှားခဲ့တာတွေကိုပိုတတိယလိမ့်မယ်ကိုကိုအချောက်လက်နိုင်ဆုံးသူကကိုကိုတိုင်းဖြစ်လို့အကယ်၍တေဟာဘဝကိုကြီးကြီးချဲ့ချယ်ဖြစ်သန်းနေဆိုရင်တင့်အတွက်ပထမဆုံးလောက်ရမှာပျော်ရွှင်နေဖို့မဟုတ်တော့ဘူးတင့်အတွက်ပထမဆုံးလောက်ရမှာအမှားနေဖို့ပဲဖြစ်တော်မယ် ကိုယ်လုံနိုင်တဲ့အလုတ်ကိုအကောင်းဆုံးလုပ်တယ်။အဲ့ဒီအတွက်ဘလောက်ပြင်ရမှာလဲလို့ထဲမတော်ဘူး။ဘာဖြစ်လို့လဲဆိုတော့ငါမှချွတ်တယ်တဲ့စိတ်မရှိလို့ပါ။ဘသူကဖြင့်ငါထက်တာသွားပြီလို့စိုးရင်စိတ်မရှိဘူး။ဘာဖြစ်လို့လဲဆိုတော့ငါလုတ်တဲ့အလုတ်ကသူများနဲ့နှိုင်းရှင်စရာမလိုလို့ပါ။ဆက်စံရေးမှာသူကနိုင်သလားငါကနိုင်သလားမစင်စားဘူး။ဘာဖြစ်လို့လဲဆိုတော့ ငါကအနိုင်အရှုံးနဲ့ဆက်စံတာမဟုတ်လို့ပါ။သူတို့ငါ့ကိုချက်တလားမုန်းတလားလို့တွေးမပူမိဘူး။ဘာဖြစ်လို့လဲဆိုတော့အဲ့ဒီကိစ္စသူတို့နဲ့ပဲဆိုင်တယ်လို့သဘောထားလို့ပါ။ငါပြန်ပဲလို့လက်ညှိုးထိုးစရာလို့လဲတယောက်မှမရှိပါဘူး။ဘာဖြစ်လို့လဲဆိုတော့ပြန်ဆိုင်တတ်သူသာအရှုံးသမားဖြစ်တယ်ဆိုတာသိထားလို့ပါ။ကိုဘဝကိုအေးအေးချမ်းချမ်းနေပြီး ပေးအရာကိုမှမရရင်မနေနိုင်တာမရှိတော့တဲ့သူကိုဘလို့အရာကနေကြတော့အောင်လုပ်လို့ရမလဲ68ငာသွားတဲ့လမ်းမှာဘသူနှဲမှာပခုံးချင်းတိုက်သွားစရာမရှိပါဘူးငာလမ်းဖဲပေးလိုက်ရတဲ့သူလဲတယောက်မှမရှိပါဘူးဘသူနှဲမှာရှင်းပြရစရာမလိုတဲ့ဘဝကိုငာရွေးချိခဲ့တယ်ဘသူနှဲမှာမနာလိုဖြစ်စရာမရှိတဲ့ဘဝကိုငာရွေးချိခဲ့တယ် ငါကြောင့်လောကကြီးပျက်စီးသွားတာမရှိခဲ့သလိုလောကကြီးစည်းကလည်းနင်းနိုင်သည်မျအနေဆုံးသားယူခဲ့တယ်ကိုနေတဲ့အတိုင်းအဝိုင်းအပေါ်ဘယ်တော့ကမှလုံမစားခဲ့ဘူးသလိုလူတွေရဲ့မတိနာမလဲမှုအပေါ်မှာလည်းဘယ်တော့ကမှအမျက်မထောက်ခဲ့ဘူးဘူးငါဘဝတစ်ခုရဲ့အပေါ်မျှောလင့်ချက်သားထားရမယ်ဆိုရင်ကြောက်ချင်းစိုးရင်ချင်းအလျင်းမရှိတဲ့စိတ်ကိုယ်သားလိုချင်တယ် နာအများဆုံ 69, းတာချစ်ခဲ့တယ်။စတီနဲ69အသက်တွေကြီးလာတော့အရာအလုံးထက်ပိုအရေးကြီးတာကဘဝတစ်ခုလုံးအပေါ်ထားတဲ့ကိုယ့်ရဲ့သဘောထားဖြစ်လာတယ်။နိုင်စင်ဘဝဆိုတာလေကျူတချောင်းနဲ့တီးရတဲ့သောင်းလိုပဲကိုယ့်သဘောထားကိုမမှန်ကန်ကန်ထားနိုင်ပြီးတစ်နေ့တာညီညီချမ်းချမ်းကုန်ဆုံးသွားဖို့တစ်ခုတည်းကိုသာအလေးထားရတယ်။ မနေ့ကဘာပဲဖြစ်ခဲ့ဖြစ်ခဲ့ဒီနေ့ကိုယ်သဘောထားတာကိုယ်ကိုပြတ်ထန်းနေအကယ်၍ကို့မှာသာမှန်ကန်တဲ့သဘောထားရှိမယ်ဆိုရင်လူမသိသူမသိဘဝမှာလဲစိတ်ချမ်းသာအောင်နေနိုင်လိမ့်မယ်အကယ်၍ကို့မှာသာမှန်ကန်တဲ့သဘောထားရှိမယ်ဆိုရင်ဘဝအတိတ်ပဲဆိုတာလဲလွယ်လွယ်လေးခံစားမိနေလိမ့်မယ် stillness md လူအမျိုးမျိုးစိတ်အထွေထွေဆိုသလိုပါပဲလူတိုင်းစိတ်အတူတူမဟုတ်ကြပါဘူးဒါကြောင့်ဘာကိုမှချူတင်မျောလင့်မထားပါဘူးကိုဘကသဘောထားမှန်မှန်နဲ့မပိုလို့မလျော့လို့နဲ့ဆက်စံရေးနဲ့တသက်တာခင်မင်ဖို့တတ်နိုင်ပါရဲ့ဆက်စံရေးမှာကိုဘကတစ်ချံကိုတာဝင်းอยู่ပြီးရင်ကြံနဲ့တစ်ချံကသူတို့နဲ့ပဲဆိုင်တယ်မဟုတ်လားအမြဲတမ်းတတိထားဆန့်စင်နေမိတာက အာသဘောထားနှံ့ရင်လားဆိုတာပါပဲခင်မင်မှုမှာမိကောင်းဆွေကောင်းဆက်ဆံရေးကလွဲလို့တခြားဆက်ဆံရေးမဟုတ်တတ်ပါဘူးမတုံမလှကြောက်ရွံ့လို့လည်းမဟုတ်ပါဘူးချစ်စင်ရကိုချစ်ဖို့စိတ်ရောကိုရမြုံနဲ့ထားသူပါတနည်းမဟုတ်တနည်းအလိုမကျဖြစ်နေတဲ့သူတွေကိုမြင်တွေ့ရများလာတော့စိတ်ကလေးငြိမ်ငြိမ့်တသက်လေး ਨੇ ပါကုမမတုံလို့ပဲหนีနိုင်ဖို့ပိုစူးစားဖြစ်တယ်။ပြီးတော့ဘဝရဲ့ခန်းနာတဲ့သဘောကိုပိုစင်းစားဖြစ်တယ်။ဘဝဆိုတာကိုယ်လှုံ့ချင်တယ်လို့လှုပ်ပြဖို့မဟုတ်ဘူးလေ။ငါပါလှုံ့ချင်တယ်လို့ဆိုတာထက်ဘဝကငါကိုဘာလှုံ့စီချင်တယ်လို့ဆိုတာကိုပိုတွေးတယ်။ငြိမ်တက်နေတဲ့စိတ်နဲ့ဘဝကပြောတာကိုငါအသာလေးနားထောင်တယ်။ပြီးတော့ငါအသာလေးခေါင်းညိတ်တယ်။ပြီးတော့ ဥဖြစ်စေချင်တာကိုလှုပ်ပြီးလိုက်တယ်။ငါဘရောမှဘဝကိုညူဆူတဲ့သူမဖြစ်ချင်ဘူး။ဒီကန်နီးမှဘအွတ်နဲ့မှနောင်တာမရချင်ဘူး။ stillness 72ဤတနည်းရဲ့အာယုံအူတိုင်းမှာငါဘဝရဲ့အရာရာတိုင်းကိုကျေစုတင်နေဆိုင်နဲ့နှူလာတယ်။တလောကလုံးရဲ့တန်ဖိုးကိုတီနာလှဲတဲ့ဆိုင်နဲ့ညီသက်တဲ့ဒတိင်္ဂဘဝရဲ့တူထားမှုထဲမှာ စိတ်ဒုက္ခရမနှစ်သက်မှုရယုံခံရတာတွင်နဲ့ဘဝဟာအမြဲတမ်းတစုံတစ်ခုတို့တိုးပြီးငါ့ကိုသင်ပီးနေတယ်အကောင်းနဲ့ဂျုံရဂျုံရအဆိုးနဲ့ဂျုံရဂျုံရဒါကိုဘယ်လိုသဘောထားမလဲဆိုတာစာမီပွဲတစ်ခုလိုပါပဲအစုံအပြည့်ကကိုယ်ရဲ့ခံစားမှုပါနောက်ဆုံးမှကိုတကယ်အရသာခံလို့ရတာကိုစိတ်ပါပဲကိုတဘောထားပါပဲ ကို့ရဲ့မြင့်မြတ်မှုပါပဲ။စတီးနက်73ညက်နေခင်တဖြူဖြူတိုက်တဲ့လေလေးကိုအရသာခံနေ။ကောင်းကင်မှာတိမ်တွေတောက်နေတာကိုတမတ်တမောကြည့်တယ်။စက်ကြဝလာရဲ့အဆုံမရှိအနန္နာကိုလှမ်းမြင်ခန်စားတယ်။စက်ကြဝလာထဲမှာဒီကဘာဆိုတာဘလောက်အရာမရောက်လိုက်သလဲ။ဒီကဘာကလူသားမျိုးနွယ်ဆိုတာလေ။ လည်းသင်းသွားတဲ့သီမျိုးလဲတကယ်တော့ဘဝဆိုတာဆက်ကြဝလာကြီးကခဏထိန်သိမ့်ခိုင်းထားတဲ့အပိုင်အစားလေးတစ်ခုမဟုတ်ဘူးလားဒီအခွင့်အရေးလေးကိုဓမြတ်တနိုးဖြစ်ရမယ်မဟုတ်လားဗာကြီးပြပြတစ်နေ့ကျသူပြန်ယူသွားမှာပဲမဟုတ်လားသူပြန်ယူသွားတဲ့အခါကျတော့ကိုကိုကိုတိတ်ကြီးကျဲတယ်လို့ထင်နေသူတွေအကုန်လုံးလဲဟာသဖြစ်သွားရတာပဲမဟုတ်လား တိမ်တွေအယောင်ပြောင်းသွားပြီးကောင်းကင်ကြီးလည်းဖြေ न न ာ့လာပြီးသိတ်မကြခင်မိုးချုပ်သွားတော့မယ့်နှုတ်ဆက်ဖို့အချိန်လဲရောက်တော့မယ့် Stillness 74လူတွေအចောင်းကိုတွေ့တွေ့ပြီးစိတ်ပြတ်နေတာမျိုးစိတ်ကုန်နေတာမျိုးသိတ်မဖြစ်မိဘူးအချိန်အနည်းတိုင်းမှာသူမှားတာလဲရှိမယ်ကိုမှားတာလဲရှိမယ်ကြုံခဲ့ရတာတွေကသင်ခန်းစာထုတ်ယူပြီး ခန့်မြန်းမြန်းပဲဥပိ္ပခာပြုံးလိုက်တယ်။ဖြေရှင်းချက်ပြီးမှရှင်းနိုင်မယ်သူဆိုလဲသူတို့သာမောသွားမယ်။ကိုကတော့အရင်ကလိုပုံမှန်အတိုင်းပဲ။ဖြေရှင်းချက်မပေးစင်လို့လဲမဟုတ်ပါဘူး။စိတ်ဆိုးနေတဲ့သူအတွက်ဖြေရှင်းချက်ဆိုတာဘယ်တော့မှလုံလောက်တာမှမဟုတ်တာ။သူတို့သဘောပါလို့ချက်ချင်းသေးတယ်ဆိုအစင်တင်ပါပဲ။လူဆိုတာအမြဲတမ်းကြီးမကောင်းတဲ့သူ အမြဲတမ်းကြီးကောင်းတဲ့သူရဲ့လိုမှမရှိတတ်တာချစ်ကြခင်ကြလို့စကားပြောခွင့်လေးရတဲ့အခါသူတို့ကောင်းတာလေးတွေသူတို့တီအောင်ပြောပြခွင့်ရတာပေါ့ဆက်ဆက်ရေးမှတိမ်ငယ်စိတ်မရှိတော့မှဒီလိုစိတ်နဲ့လူတယောက်ကိုကြည့်ရတာဘယ်လောက်မြင့်မြတ်သလဲဆိုတာသိတော့တယ်ခုတော့လဲဘဝကိုငါပုံနေတတ်လာပါပြီဒီစကားတွေမလို့အပ်တဲ့ဘဝဟာဘယ်လောက်ကြီးကျန်းလိုက်သလဲ ကတိမတိဘူးရဲ့လို့ဘသူကိုမှလက်ညှိုးမထိုးဘူးလို့ကတိစကားတွေအပေါအမျှော်အမြင်ကြီးလွန်းတဲ့ကိုကိုကိုကျေဆွတင်နေလူတွေဟာသူများကိုကိုကိုပေးဘူးတဲ့ကတိစကားတွေကိုပြန်ပြန်ပြောပြီးကိုဘဝကိုငရေပြဖြစ်အောင်လုပ်နေကြတယ်လူဆိုတာစိတ်ကားဝင်နေတော့စကားတွေလွန်တက်ကြတယ်မဟုတ်လားတကယ်တော့လူတွေဆိုတာဟာလေအခြေအနေတွေအပေါအထင်အမြင်မှားရင်သာ neither done to you. You say you've had a kind of illness. Is the condition not serious? You say it's not serious. The condition is unstable. No one can recover from it, Dr. Miyie. Please add Kanjama. He advised. The symptoms are getting worse. The symptoms are getting worse. လွတ်လပ်မှုနဲ့တ <ness> ိတ်ခာမရှိရင်ဘဝဆိုတာဘာအဓိပ္ပာယ်ရှိသေးလို့လဲစတီဗ်နက်76တနာအောင်မနေလို့ဂယုနာတတ်မှုမရဘူးဆိုရင်တယောက်ထဲတာနေပြရစေတော့လူတွေဟာသူတို့တနာတဲ့သူကိုသူတို့တကယ်မချစ်နိုင်ဘူးဆိုတာသိလို့တယောက်ထဲဘဝမှာချစ်ချင်းမေတ္တာဟာဘုံတိတ်ခာရှိနေအောင်မှာပါ တဟမန်းကြီးရာလို့အပြောခံရနိုင်ပါတယ်။ဒါပေမဲ့ငါမှဒီမှန်မှမရှိရင်ငါဘု తు ကိုမှတကယ်ချစ်နိုင်မှာမဟုတ်ဘူး။အားငယ်ခြင်း၊သင်ငယ်ခြင်းမရှိတဲ့ဘဝဆိုတာငါဘဝရဲ့တစ်ခုတည်းသောစုတောင်းဖြစ်နေပေမဲ့လေ။ငါဟာအားရပါရရီမောတတ်တယ်လို့ဝမ်းနဲ့ပက်လက်လေငိုကြွေးတတ်သူပါ။ပျော်ရွှင်မှုထက်လှုပ်တင်လှုပ်ထိုက်တာကိုဦးစားပေးတဲ့သူပါ။ သိခင်မှုထက်လိဇမှုကိုပိုတံမိုးထားတဲ့သူပါတနာရဲလို့အပြောခန့်ရမယ့်အစာသိချင်းကိုသာတောင်းခန့်တတ်သူပါအတနာခန့်ရဲဆိုတာလူအောက်သူအောက်ကြမှုအပြင်ဘာမှမပိုးလို့ညှူးညူငယ်ငယ်နှာမျက်နှာကိုမှန်တဲမှာတော့မမြင်ချင်းဘူးဒါကိုပဲနားလဲပြပါလို့မပြောလို့ပါဘူးဒါဟာမတောင်းခန့်လို့တဲ့တတိယရဲ့အေးချမ်းမှုပါညီတတ်မှုပါ ငါလိုတာမခံယူမိပါဘူးစတီမနက်77ဗာမစိုးမြင်မြန်မြင်မြန်နဲ့အချိန်လူနေကြတဲ့လူတွေကြတဲ့မှာငါအတွက်တော့အချိန်တွေဟာအကန့်အသတ်မဲ့ရှိနေတယ်လို့ပဲပြာကြီးပြာရလုတ်တတ်တာဟာဉာဏ်ပညာနေတဲ့လက္ခဏာဖြစ်လို့အလျင်စလိုမှန်တမျှကိုငါညင်းပယ်တယ်လက်ရှိဘဝတည်ပြီးလို့နောက်ဘဝရောက်သွားပြီးမှ ကိုနေခဲ့တဲ့ဘဝကိုနောက်ပြန်ကြည့်တဲ့အခါမြင်ရမယ့်အမြင်မျိုး ਨੇ ဘဝကိုနှိမ့်ထိုင်းမယ်။ပါတွေကိုအရေးကြီးတယ်လို့ထင်နေတာလဲ။ဘာကြောင့်အလျင်စလိုဖြစ်နေရတာလဲလို့ငါကိုငါမေးတယ်။အလျင်စလိုဆိုတာချိုးတဲ့ခြင်းရဲ့သင်္ကေတလဲဖြစ်လို့အကျဉ်းသားတရားဟာလဲအလျင်စလိုကြတဲ့မှာခန်းချောက်သွားတတ်တယ်။လှုပ်နေတဲ့အလုတ်တွေခဏရပ်ပြီး ကောင်းတော်နေလေဖြစ်ကြပါစေလို့မြင့်တာပို့လိုက်တယ်။ဘသူမှကြားလိုက်မှာမဟုတ်ပါဘူး။ Stillness 78နားလေတယ်ဆိုတာတတိရှိမှာလုလို့ရတဲ့အလုပ်ပါ။နားလေတယ်ဆိုတာသူများဆီကမျှောရင်းရတာထက်ကိုကပြီးလိုက်ရတဲ့ပိုတန်တဲ့ကိစ္စပါ။မဖြစ်လို့လေဆိုတော့လူတယောက်ကိုနားလေလိုက်ရတယ်ဆိုတာကိုကိုကိုနောက်ဆုတ်ပြလိုက်ရတာပဲ။ ဒီနောက်ဆုံးပြမှုကကိုယ်ကိုနူးညံ့သွားစေတယ်လူတယောက်ကိုနားလှဲ့သွားပြီတဲ့နာအတ္တရဲ့တည်ယူတန်ဆာမှုတွေယော့နေသွားတယ်ဒါကြောင့်ပဲလွံ့မြောက်သွားတယ်လို့ခံစားရတယ်ဒါကြောင့်ပဲမသိနားမလည်မှုတွေကိုကြော်လွန်သွားတယ်နားလှဲ့တယ်ဆိုတာစိတ်အင်အာကြီးမှလှုပ်လို့ရတဲ့အလုပ်ပါဘာဖြစ်လို့လဲဆိုတော့နားလှဲ့တယ်ဆိုတာ အထွေနေကြအထွေဟောင်းတွေကိုစွန့်ပြစ်လายရတယ်အထွေဟောင်းတွေကိုစွန့်ပြစ်ပြီးနောက်ကြမ်းရှာရှာနေရမှန်တမညမာဉာဏ်ပညာရဲ့ကုစားနိုင်စွမ်းတွေဝင်ရောက်လာလို့မယုံနိုင်လောက်အောင်ဖြိတ်တိတ်နေတဲ့ကိုကိုကိုဒါအံ့အားသင့်စရာဖြစ်ခဲ့ရတယ်နားလဲလိုက်တယ်ဆိုတဲ့ဒီဖြစ်ရပေတဲ့နောက်နှာစိတ်တွေပိုတည်ငိမ့်လာတယ်လူတယောက်ကိုနားလဲလိုက်ရတိုင်း ငါအရင်လူမဟ <isation> <TP> ုတ်တော့ဘူးလို့ခံစားရတယ်။ငါအရင်လူတရားမဟုတ်တော့ဘူး။ငါလည်းပြပြုံတဲ့လူသားတရားမဟုတ်တာ။ကိုဆန်နှုံးနဲ့ကုကုကိုပြန်တန်းတာ။ကုကုကိုမကြင်မနှက်ဖြစ်အောင်မဲ့နှီးရက်တွေကလည်းရှေ့မှာစောင့်ကြိုနေတော့မှာ။မြင်မလာတဲ့စိတ်ခံစားနိုင်စွမ်းနဲ့အတူတိုးပွားလာတဲ့နှာကျင်တတ်တဲ့စိတ်က နောင်တာတွေကိုလည်းတည်ယူလာပြီပါတယ်။ငါမကောင်းဘူးလို့တွေးမိတဲ့အခါတိုင်းတည်ကြည့်သွားတတ်တဲ့ကိုစိတ်ကိုစောင့်ကြည့်ရတာကိုစားပနအခန့်အနာကိုတက်ရတယ်လို့ပဲ။ဝမ်းလဲတာ रे ဝမ်းနေနေ रे ကိုအเจ้าကိုတည်လိုက်ရတိုင်းအကောင်အဆူရောနေတဲ့ပြေစုံမှုကိုခံစားရတယ်။ပြီးတော့အမှားမกินတဲ့ကိုစိတ်ကိုလက်ခံပြီးကိုရဲ့အမှန်တရားမှန်သမျှကို ငင်းပယ်ဖြစ်တော့လို့ချင်းမရှိပဲဘဝကိုငါနေတယ်။ငါမှာဆိုးနိုင်တဲ့အလားအလာရှိသလိုကောင်းနိုင်တဲ့တတိလည်းရှိပါတယ်။ငါဆိုးနိုင်မှန်းသိရလို့ပဲငါပိုကောင်းတဲ့သူဖြစ်လာတယ်။ငါဟာသူများကိုတုထားတဲ့အဓိမဟုတ်ပါဘူး။ငါဟာအစစ်ပါ။ငါအစစ်ကိုလူတိုင်းကချစ်ချင်မှချင်မှာပါ။ဒါပေမဲ့ငါနဲ့ထီတွေးရတဲ့တိုင်း ငါဟာညင်သက်လွန်းတဲ့အဆင်အမှန်ဆိုတော့တည်သွားရမှာပါ stillness 80အနာယူဖို့အချိန်ရောက်လာတဲ့သူနာပြုတစ်ပါးလိုပဲအာလုံးကိုလက်လွတ်ပြီးငါအိပ်ပျော်ဖို့အသင့်သင့်ဖြစ်ပါပြီပြီးခဲ့တဲ့တစ်မိတာကိုပြန်စဉ်းစားရင်းပတင်းပေါက်နာကတည်ပင်ပေါ်ကစည်းကွက်အော်တန်ကိုနားထောင်နေမိတယ်ခတ်တူတူခတ်အုပ်အုပ်သူ့အော်တန်က တိကြရေရမှုကိုတောင်းဆိုနေသလိုပဲတကယ်တော့လောကကြီးမှာဘာများတကယ်အပိုင်အတွက်လိုရာရှိလို့လဲကွယ်အံ့အားသင့်စရာတွေမတိကြမရေရာမှုတွေကိုပဲဘဝလို့ခေါ်နေရတာပဲမဟုတ်လားနေ့စဉ်ဘဝဆိုတာလဲအတုအယောင်တွေကြားတဲ့ကအစစ်အမှန်နဲ့ဆင်အတူဆုံးကိုရွေးထုတ်တတ်တဲ့အတတ်ပညာကိုလက်တွေ့ကျင့်သုံးနေရတာပဲမဟုတ်လား မတိစာမရေရာမှုတွေကြတဲ့ကပဲပေါ ल ल ့။တုံဆွေးနေတော့ခံစားနေတော့မှာပဲ။လက်လွတ်ပြီးနေထိုင်သွားတတ်ဖို့ ਨੇ ။ဘာကိုမှမငြင်းညူမိပဲ။ဒီနေ့တာပြီးဆုံးသွားဖို့ဆိုတာ။ငားရဲ့ဖះရှိကတို့ခုလိုပဲ။ယိုယိုတਿੱတွေလှုပ်ဖြစ်ပါတယ်။မောင်ထဲမှာစည်းွက်လေးကခပ်အုပ်အုပ်ဩတော့မယ်။ငားကတော့လက်လွတ်လိုက်တော့။အားလုံးကိုလက်လွတ်လိုက်တော့။ ပါကို့မစုတ်ကိုင်းမထား neither လို့ကုကုကုပြောရင်မကြခင်အစ်ပြောသွားတော့မယ်စတီးနက်81အစိုးတစ်ခုကြုံရပြီဒီလိုအစိုးကိုကြုံရလို့ကိုအကောင်းဖြစ်လာရမယ်အစိုးတစ်ခုကြုံရလို့အကောင်းတွေအများကြီးဖြစ်လာတယ်ဆိုရင်တန်တယ်လို့ပြောရမှာပလောက်ဆိုတဲ့အစိုးဖြစ်ဖြစ်အဲ့ဒီအစိုးရဲမှာအကောင်းရှိတယ် ထို့အတူပဲဘလောက်ကောင်းတဲ့အကောင်ဖြစ်ဖြစ်အဲ့ဒီအကောင်တည်းမှာအဆိုးရှိပါဗျာဂျုံလိုက်ရတဲ့အဆိုးကကိုဘလို့လူလဲဆိုတာညွန့်ပြတယ်ကိုရေးစိတ်ဆင်းရဲမှုကကိုပါမှားနေတယ်ဆိုတာထောက်ပြတယ်ရလိုက်တဲ့တင်းငန်းစာကကိုသွားရမဲ့လမ်းကိုသိစာသွားစေတယ်တန်ပါတယ်ဘယ်တော့မှမမိဘူးက ကိုကိုစိတ်ချမ်းသာအောင်လုပ်တဲ့အရာတွေကပဲဒီနေ့ကိုကိုစိတ်ဆင်းရဲအောင်လုပ်မိမယ်အဲ့ဒါဘယ်တော့အခါမှမှချွင်းချက်မရှိဘူး स्टे နက်82မရရင်မနေနိုင်တာဘာရှိလဲလို့မိရင်မရရင်မနေနိုင်တာဘာမှမရှိပါဘူးဘာလိုချင်လဲမိရင်ဒီမိကုန်းကိုဖြည့်ရတာအခက်ဆုံးပါပဲ အဲ့ဒါမရှိလေနေလို့ဖြစ်တာပဲဆိုတဲ့အဖြစ်ချက်ချင်းထွက်တယ်။ကောင်းတာလေးတွေကိုကြိုက်တတ်ပါတယ်။တံပိုးလဲထားတတ်ပါတယ်။ဒါပေမဲ့မရှိရင်လည်းဖြစ်ပါတယ်။တကယ်ပြောရမင်းဆိုရင်ငါမမောတာမရှိသလောက်ရှားပါတယ်။အ widetilde ညံရဲ့အံ့ဩဖွယ်ကောင်းတဲ့သဘာဝကိုပို့ပို့တည်လာတော့ပို့တည်နေတာပဲရှိတော့တယ်။စဉ်းစားကြည့်လေ အကောင်ရောအဆိုးရောရှိနေတဲ့လောကကြီးမှာတကယ်ဆိုစိုးရတာကပူတောင်များနေတာဒါအမှန်ပါပဲသတိထားကြည့်ပါဘလောက်ကောင်းတာရရအဲ့ဒါဒုက္ခနဲ့တွဲလာတာကြီးပါဒါပေမဲ့ဒီအဆိုးတွေကြတဲ့ကပဲဘဝရဲ့အံအောပွဲတဘာဝကိုတိမြင်ရတော့သူအကြောင်းသာပိုတိချင်းပြီးတော့တယ် Stillness 83 ကိုယ်စိတ်ကကြီးလာတော့ပြေတနာတွေကတေးသွားတယ်။မြင့်မိုတောင်စည်းစိမ်နဲ့ပေါက်တယ်လို့ပေါ်။ကိုကိုကိုအတိအမအားတွေထံမြင့်နေလို့သဘောထားတာဟာဘဝင်းမြင့်တာမဟုတ်ပါဘူး။တိမ်ဖြင်းမှုမှန်သမျှကိုဥပိ္ပခာပြုနိုင်တဲ့စိတ်ကအလေးအမြတ်ဖြစ်လာတာပါ။ကိုဘဝကိုစိတ်ရှင်းရှင်းအတွေ့ရှင်းရှင်းနဲ့နေသွားခြင်း ਨੇ ဆိုတာမတက်တာလို့လုံရတဲ့ကိစ္စမဟုတ်ဘူး။အသိဉာဏ်နဲ့ရွေးချယ်ယူလိုက်တာပါ။ အဲ့ရာဘသူအတွန်းမှာမဟုတ်ပါဘူးကို့အတွတ်ပါကိုဘယ်လိုလူစားလဲဆိုတာကို့ဘာသာသိဖို့ကို့အတွတ်အရေးအကြီးဆုံးပါလောကအကြောင်းလူတွေအကြောင်းကိုယ်စိတ်အကြောင်းအမှန်အတိုင်းသိမြင်လာမှုကစိတ်ပြက်လက်ပြက်ဖြစ်နေမှုကနေနိုးထလာစေပါတယ်ပြီးတော့ကြီးလင်းအေးချမ်းတဲ့သူတရားဖြစ်စေပါတယ်ကြုံခဲ့ရတဲ့အရာမှန်တမျှကိုချိန်မှတ်ပါတယ် steanness 84ကိုစိတ်အကြောင်းကိုတီအောင်လုပ်တယ်ဆိုတာသူများစိတ်အကြောင်းတီအောင်လုပ်တာ ਨੇ အတူတူပဲကို့မှာဖြစ်တတ်တာ ਨੇ သူ့မှာဖြစ်တတ်တာတွေဟာဘလောက်များထူတာမှတ်လို့ဖြစ်တတ်တဲ့သဘာဝတွေကိုဒါသိမှားဘူးဆိုရင်စိတ်ထောင်းကိုကြီတနည်းဖြစ်ရတာကြီးပဲအကောင်အစိုးရောနေတဲ့ကို့သဘာဝကိုသိချင်နေတာတော့သူများရဲ့အကောင်အစိုးကိုလေ တဆိတ်ကိုတိတ်မလှုပ်ဖြစ်တော်ဘူးတဆိတ်ကိုတိတ်လှုပ်တယ်ဆိုတာမလဲမဝဲစိတ်ရဲ့ကလီကလာဆန်မှုဖြစ်လို့ကြောက်တုံးတဲ့မြုပ်နေတဲ့စိန်ပွင့်ကိုမမြင်နိုင်တယ်လို့ပဲတံမိုးထားတဲ့ဆက်ဆန့်ရည်ကိုလွလွဲဖြက်စည်းမိတတ်တယ်။ကိုယ်စိတ်ကိုမြင်အောင်ကြည်တယ်ဆိုတာမတုံလှုပ်တဲ့စိတ်နှလုံးနဲ့လောကကြီးကိုအပေါ်စီးကနေကြည်ပြီးငြိမ်သက်နေနိုင်ဖို့ပဲ မဟုတ်ရင်တော့နာကျင်ရတာတွေနဲ့အယူလုံခံရတာတွေနဲ့မပြောမရှင်ဖြစ်ရင်တည်တဲ့အချိန်ရောက်လာရတာပဲကိုကိုနားလေတာနဲ့အမျာသူ့မ ्या ကိုလည်းနားလေလာတာပါပဲပျော်ရွှင်မှုကလည်းတိုးလာနေတာပါပဲ stillness 85ကိုကိုကိုအမှန်အတိုင်းဖြစ်ရမယ်သူ့မ ्या အဲ့တော့လည်းအမှန်အတိုင်းဖြစ်ရမယ် ပါးကြီးပဲဆုံရှုံရဆုံရှုံရအမတ်အတိုင်းပဲနေနေတာကိုငါနဲ့နဲ့မှအလျှော့မပေးနိုင်တော်ဘူးလို့ဆုံးဖြတ်ချက်ချပြီးတဲ့နောက်အရင်ကနဲ့မတူတဲ့ကြည်လင်မှုမျိုးစပြီးခံစားလာရတယ်။ကို့မှာရှိတဲ့အမတ်အတိုင်းနေထိုင်ရတာဘလောက်ငြင်းချင်ပြီးဘလောက်ပေါ့ပါလိုက်တလဲနေ့စဉ်ဘဝဟာအသက်ဝင်ပြီးကို့ကိုယ်ကိုဖော်ပြနိုင်တဲ့ပညာရင်းနဲ့ငါဟာပို့ပြီးတတိတွေထွက်လာတယ်။ စိစက်မပြဲပြောင်းလဲနေတဲ့သဘာဝကိုထီတွေ့အာရုံပြုပြီးကိုကိုကိုအကျင့်ချင်းအစ်စ်အစ်စ်လုံနေရတာနားကျင်ခန်းစားရတာတွေတောင်အတိပဲပြေသွားတဲ့အလှအပတစ်ခုဖြစ်သွားတယ်။ဒီအလှအပဒီအတိပဲနဲ့အရာအလုံးကိုလက်ခံနိုင်တဲ့သူဖြစ်လာတယ်။ကိုကိုကိုအပေါ်ယောသူများအပေါ်ကိုရောပေါ့ဒီငြိမ့်တတ်မှုနဲ့ငြိမ့်ချမှုတွေမှာအစုံစုံဆုံးအထိ တိခိုင်ခံစားရတာတွေတောင်မှစာနာမှုအပြည့်ဂရုဏာအပြည့် ਨੇ အตาလေးခံယူအตาလေးလက်ခံအตาလေးသိသိပြီးအตาလေးထားနိုင် ਨੇ အဲ့ဒါကိုယ့်အတွက်ကိုရသူများအတွက်ရော်ပဲပေါ့ Stillness 86ကုရစိတ်ချမ်းသာမှုဟာအချိန်မရွေးနေရမရရှိတယ်ဆိုတာသိပြီးအရင်တုန်းကတော့စိတ်ချမ်းသာမှုက ကိုနေရာမှာဟိုအချိန်မှာလို့ထင်ခဲ့တာလေ။ဒီချမ်းသာမှုအတွေ့ပေးလိုက်ရတဲ့အဖို့အခါတော်ရှိပါတယ်။အဲ့ဒါကတော့ပြက်သားတဲ့ရွေးချယ်မှုရယ်တိတ်ဆိတ်နေတတ်မှုရယ်ညိန်တတ်တဲ့စိတ်နှလုံးနဲ့ကလေးငယ်လေးတယောက်လို့အံဩဝမ်းသာနေတဲ့မျက်လုံးလေးတွေနဲ့ကိုအနီအနာကတက်ရှိတက်မေမှန်သမျှကိုမြင်တတ်ကြည့်တတ်တာရယ်ပါပဲ။ ဒီချမ်းသာမှုကိုတကြိမ်ထိတွေ့ပြီးတာနဲ့ငါမှဟိုဟာမရသေးဘူးဒီဟာမရသေးဘူးလို့မငြင်းညူမီတော့ဘူးငါ့ကိုလူတွေချီးရင်ကောင်းမှာပဲလို့လဲမတောင့်တမီတော့ဘူးလူတွေအထင်ကြီးအောင်ဘာတွေလုပ်ပြရအောင်မလဲလို့မတွေးမီတော့ဘူးလက်လွတ်လိုက်ရမှာတွေအတွက်မတွန့်ဆုတ်မီတော့သလိုတံပိုးထအပ်တဲ့အရာတွေအတွက်လဲစိတ်နှလုံးကိုပြုဆင်ပေးတာဖြစ်နေတယ် တချိန်ထဲမှာပဲချစ်ခင်ကြင်နာခြင်းဟာဂုဏ်သိက္ခာဖြစ်ထွန်းနေလို့တခုတည်းလေးပျော်နေပါတယ်